ဒီတစ်ခါမှာတော့အရန်ကိုအသုံးဝင်တဲ့ဘဇွန်အခွန်ပြုတ်ရီလို့ခေါ်တဲ့ shrimp stock လေးကိုဘယ်လိုထုတ်ရလဲဆိုတော့ပြပေးပါမယ်။ဘဇွန်ချွေပြီးတော့ခေါင်းနေတဲ့အခွန်တွေကိုဘာလို့မှမသိရင်ဒီလိုမျိုးလေးလုပ်တာ။အရင်ဆုံးထည့်မဲ့ vegetable တွေကိုရေစေးထား။အခွန်တွေပါထည့်သုံးမှာဆိုတော့ရေတော့တေချာစေးထားဖို့လိုတယ်။ vegetable တွေထည့်တဲ့နေရာမှာတယောက်နဲ့တယောက်တူချင်မှတူပါမယ်။ဒါကတော့ city အိမ်မှာရှိတဲ့ဟာကိုပဲအလွယ်ထည့်လိုက်တာပါ။ပြီးရင်ထည့်မဲ့ vegetable တွေကိုပြင်ဆင်မယ်။ဒီနေရာမှာ tomato paste ကိုလည်းသုံးလို့ရပါတယ်။ city ကတော့ fresh tomato ကိုသုံးထားပါတယ်။တရုတ်နန်နန်လို့အနံမိုးရဲ့အသီးရွက်တွေလည်းထည့်လို့ရပါတယ်နော်။စီဒီကတော့အလွယ်မရှိလို့မထည့်တော့ပါဘူး။ဂျင်းကကြတော့တဒတ်လောက်ပဲထည့်အရန်ပူမှဆိုလို့စွတ်သွမေကမနေ့ကသုံးထားပြီးတော့ပူနေတဲ့ဖင်မိုင်းကိုထည့်တယ်။စွတ်သွမြူကတစ်လုံးထည့်တယ်။ရပါပြီ။အိုးပူလာရင်စီလေးနည်းနည်းလေးထည့်ပြီးတော့ vegetable တွေကိုဒီတုံးစီတက်မယ်။ vegetable တွေနွမ်းလာပြီဆိုတော့မှဘဇွန်အခွန်တွေကိုထည့်ပါ။ဘဇွန်အခွန်တွေကတရက်လောက်ညသိပ်လိုက်တော့နည်းနည်းမဲသွားတယ်။ဒါပေမဲ့အကောင်းကြီးပါနော်မပူသေးဘူး။ဘဇွန်အခွန်တွေအရောင်ပြောင်းသွားပြီဆိုတော့မှရေခဲရေဒါမှမဟုတ်ရေခဲကိုထည့်ပါ။ဒီအိုးရဲ့အပူချင်က0 level မှတည်ပြန်လျှော့ကြသွားပြီးတော့မှမီးအေးလေးနဲ့အကြာကြီးပြန်တဲလို့ရှိရင်အခွန်နဲ့အသီးရွက်တွေတဲ့အချိုတက်တွေလည်းပို့ပြီးတော့ထွက်လာပါစေတယ်နော်။တဏှာကြီးဆိုတာခမန်းကြီးအရာပြောတာပါနော်။အသီးရွက်တွေပျော့တဲ့ဒီကြေရပါမယ်။ပြီးမှဟမ်ဘလန်ဒါနဲ့အကုန်လုံးကိုကြိတ်ပါပါအကုန်လုံးကြိတ်ပြီးွားတော့မှစကားနဲ့စစ်ချပြစ်ပါအခုဆိုရင်ဒီအရေးမှာပဲအရသာတွေအကုန်လုံးရောက်သွားပါပြီဒီအဖက်တွေကတော့လုံးဝလွတ်ပြစ်ရမှာပါဘာမှအရသာမရှိတော့ပါဘူးပြီးရင်ဒီပြုတ်ရည်ကိုအေးခံအေးသွားပြီဆိုတော့မှဒီပြုတ်ရည်တွေကိုတစ်ခါချက်စာပလတ်စတစ်လေးနဲ့အထုပ်ကလေးခွဲထည့်ပါဒီ stock ရည်ကအရန်ကိုအသုံးဝင်ပါတယ်ကိုဟင်းချက်တဲ့အခါမှာရေထည့်ရမယ်ဆိုဒီလိုမျိုး stock ရည်လေးကိုထည့်လိုက်လို့ရှင်ဟင်းကပို့ပြီးတော့အရသာကောင်းစီပါတယ် soup လည်းလုတ်တော့လို့ရတယ်လို့ခောက်ဆွဲပြုတ်တွေနဲ့လည်းထည့်ပြီးတော့ပြုတ်တော့လို့ရပါသေးတယ်နောက်ဗီဒီယိုတွေမှာဒီ stock ကြီးနဲ့ဘာတွေလုပ်လို့ရတယ်ဘာတွေချက်လို့ရတယ်ဆိုတာကိုတစ်ခုချင်းစီပြပေးသွားပါမယ်။အခုတော့ဒီထုတ်ကလေးထုတ်ပြီးွားလို့ရှိရင် freezer မှာထည့်ပြီးတော့သိမ်းထားလိုက်ပါ။လနဲ့ချီနှစ်နဲ့ချီပြီးတော့သုံးလို့ရပါတယ်နော်။ကဲအခုတော့ဆေးကြောရေတုပ်ဝင်းနှုတ်